ไม่ตีไล่เถอะตีไล่ยုံมาเยอะมาล่ะตีไล่ยုံมาเลยเอ้ยยုံมาล่ะดูก่อนผมไม่ตีไล่ยုံมาเลยเอาก็เลยเจ๊ไม่ต้องมาเลยเอาก็เลยเจ๊ไม่ต้องมาเลยเนี่ยควายนี่เนี่ยล้วงกว่าสนิทๆอามากันดีเอาก็เนี่ยเจ๊ไม่ต้องมาเลยเอ้ยเอาเลยเจ๊ไม่ต้องมาดูแลเพชรตัวบาบีเนาะ ดีเจคอยเลยเนี่ยตันเจเจด้วยตัวเนี่ยเลยเป็นกูไม่มาเลยนะครับดีเลยจะเต้นเอาตัวฉันดีดีดูแล้วก็300บาทก็ได้กูก็เดชอยู่แล้วเนาะเฮ้ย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 เ
ما يجي معه كون نعم دارين ما ترى لو لو نه نه بيلا ويجي له نعو يبيان هو بيوكان له مين ولا مين لو أي قط مين مين ولا نعو يبيان ولا قط يصير تشين ويا مين غيره هذا لا توبا ปูเลยบาเลยอ่ะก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 ูเ
ဒါပဲချိန်မောဟုတ်ကီးပြီးရငါလေးလေးလုံးကိုနေတူပါဒါမင်းရယ်ဒီမှာရေးရွာလဲဟိုရွာလာကြီးမှတ်နေတယ်ဒီလိုပဲစားရွာလာကြီးတော့ဒါပြတ်ဘယ်လိုကောင်ရလဲစောင်းဝန်းတူတာဒီအချိုးလေးထားလိုက်တယ်အကောက်ကအကောက်တော့ယူပေးဘာတော့ပဲကနော်ဒူးလက်ပါနော်ဒါတော့လက်ငင်းပဲချတယ်ဒါဒူးလက်ဆိုမချသေးဘူးလေကွာမတိုင်းလေမမရဘူးကိုမကြိုက်လို့ယူပွားလေကြိုက်လို့လက်ကဘယ်တော့မှရောပတ်တယ်ရပါလားရပြီရပြီလို့ထားလိုက်ဆက်နှမ3ညတော့ဘာလို့မယူရမှာကိုမရလူရကွာတော့အဲ့လေတို့မှချင်းညတညသုံးရင်တော့၄၅သိန်းဒီဘက်ကဟိုဘက်သုံးရောဘာသာပင်ရှိလို့ပေါ့ဟုတ်အားလောက်လားအားလောက်လားမလုံးနဲ့ခုကားထဲမှာဒီအေးမင်းလက်တစ်ခါတစ်ခါတည်း1 2 3 4 5 level ကြီးတော့ level ကြီးတော့သူ့လိုက်level ကြီးတော့သူ့လိုက်level ရှိလားသူ့လိုက် level သူ့လိုက် level သူ့လိုက်တပည့်လေရတော့ဘကသူ့ပါလားရပါလားရပါလားကိုလူနေပေါ့ကိုရဲ့ဟောတမချောပဲရောကျေးဇူးပဲလားလေဘာပြောမလဲပြောဟောကောက်ပါဟာဟမ်ရာယူရောတော့အဲ့မှာပြစ်ထားတာဟိုချမ်းပြေဟယ်လိုကိုဆယ်ရှိပြည်နေကြပေါ်လို့ကိုတော့ကိုရတော့ဘယ်ကဆယ်ရှိလေးလေးနေကြကုန်ကဒီကဖိုင်ဘာဖုန်းကိုခေါ်နေဆယ်ရှိပြည်ကုန်ကတည်းဒီဒီခုနကနေငါယူမယ်ဆိုတော့လူယူနေပါလေဆိုတော့ဆယ်ရှိကလည်းယူနေငွေရငါက
ตรีตุบาเสร็จแล้วสู้แล้วเสร็จแล้วดิโลปิดซุซุนี่ก็ได้ถ่ายเองอ่ะพี่ล่ะกูเนี่ยอ่านเนี่ยไปดิดูว่าจ้องน้องเฮ้ลูกเยดิขอไอ้ซันเนี่ยเฮ้ลูกไม่ขอเยอะล่ะเยดิเอ๊ะตาไผ่ตั้วบาอยู่ดองเว้ยเฮ้ยเสร็จผมไปอ่ะดิตรีตุเนี่ยหาอยู่ๆๆไม่อยากขอๆๆเฮ้ยเมนูเบซาลีนี่ไปพี่เจอมาตีหน้าถ่ายเปล่านะ อ่ะเบซาลีนี่ไปพี่รอไม่บ่เปล่าไปบ่ยาบ่ล่ะเอ้ยยาบ่งาฮู้บ่เหรอยาอยู่ก็เจี๊ยดาแค่เจี๊ยดาเจ๊กว่าเบซาลีนเต็งติดทองรออยู่ล่ะเฮียเจ๊กว่าบ่ทําเมือบ่ค่อยอยู่เบงกว่ายาเบงกว่าเปลี่ยนกว่าเปลี่ยนเซ่ยาอยู่เย่เซ่ยาเบงกว่าเย่เบงกว่าเย่เบงกว่าดิมาตะลีเย่เย่เย่เซ่กว่าไส้บ่ตะลอกเย่เลยเบงกว่าตะลีเย่ทับไปแล้วเนาะตรงๆเบงกว่าตรงๆว่าตะลีเย่เบงกว่าตรงๆว่าตะไบคนเราอย่
ရင်ငယ်ထားတာမဟုတ်ဘူးဟုတ်ကဲ့ရဲဝင်ပြောရဲတယ်ဟောဆရာလေးဟုတ်ကဲ့ဟုတ်ကဲ့ဟုတ်တော့ချိန်ရဲလားဆရာလေးမရင်ငယ်ထားမတတ်ခဲ့ဟုတ်ကဲ့ကြာရဟုတ်လေချိန်ရဲလားဆရာလေးအဲ့လေထားတယ်ဒါပြောတာမိမရှိပြမရင်ငယ်ထားတာလူချင်းဝက်ဖောက်ပြတာဟုတ်တယ်ဟုတ်တယ်ကိုရီးယားတယောက်တစ်ယောက်ဟုတ်တယ်မလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဖားလေးလို့ဟုတ်ပါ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 
啊，不老几年的。嗯嗯。哎，这是我们老几年来了，对不对？好。老来，老来。快过来。几年了？不老几年了，哥。都是白色。白色了，再讲白色了，白色几年？耶。啊你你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 有没有他读呢他在读呢没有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 啊你们的工作在工作这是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 工作这谁空门？谁空门？别的屋里，别的别的。空吧。我阿个别的没啦，没。亚宇，亚宇，不联系了。有的，你没去过没？来来来，亚宇呢？不，哎。有，亚宇。多少米吧？啊，多少？你看，这堆嘛，啊，多少米？好不？好的。
3 4 ပါ3 4 18 10ခုလာဘလောက်ပြီမှာ10ခုလာအောက်ပါနေမို့လို့ဟာဘလူးဘေးอ่ะဘလူးဘေးဘလူးဘေးဟာလေအောက်ပါနေမှာလေဘလူးဘေးอ่ะပြောဟာမှာငါတော့ခြေရပါဗျာနော်ကဲ5 3 10ခုခြေရခြေရ10ခုပဲပြီရေးလား10ခုပဲပြီရေးလားအပြည့်တယ်ဆိုင်ပဲပြည့်အောင်ရေးတယ်မင်းကဘလာဆောင်ရှိတော့ခဏလေးကိုရေးလိုက်တော့ညားလေမတားတော့မေးတာမေးတော့ပေါက်တာတော့မေးတော့ပေါက်တာတော့အညီဘာမေးမဲဝတ်ဆက်ပေါ်ပြီမဲသူအဲမင်းကတလီနော်ဟာပါမင်းကကတော့ဥပြောင်းတော့က9000ဆိုဟောတယ်ဗျာအေးမင်းပြောတာအကုန်ကြာလိုင်းထဲမှာပါတယ်9000နဲ့ဟုတ်ကဲအသားမဲမဲနဲ့နော်ပြောရတယ်နော်9000ဟုတ်ဦးကြလင်းဦးကြလင်းကြာတော့9000နဲ့ဩနော်ကျွန်တော်9000လားလို့မေးတာတော့မကြားနိုင်ဘူးတခုပေးတော့ကြားတယ်ဟာငါ့ကြည့်35ပါဗျာနော်35ပါဟုတ်တယ်ကိုရသားရေ300ဘက်ကဒီဘွဲကကျွန်တော်မြန်နည်းနည်းလေးတားတယ်ပေါ့နော်ကျွန်တော်တယောက်တည်းမဟုတ်ဘူးဗျာနော်ငါနိုင်ငံလုံးပြင်တယ်ဦးတို့နဲ့ကျွန်တော်ငါ9000 50000 45ဖြစ်သွားပါပြီသာအေးတက်တာကားတယ်အဲ့တော့ကွေးကောင်လောင်လွယ်ပြီကျွန်တော်ဒီလေးသိမ့်တဲ့လောင်ပါဟဲ့ဟဲ့ဘယ်ရတာကိုဖြစ်နာတာပေါ့ပေါ့45ပါနော်54ပါ54ပါဟုတ်ပါရေးတယ်54ပါဘာပြောလဲရပြီဒါကြီးတော့45ပါเนาะโอ้ยงาดีๆจ่อดาเลยมาอุ๊ยเนาะเราก็เจ้ขอไปอ่ะวานาบาลูกบา45ပါเรียวบลาจิเลยใส่ไม่ซูจิเลยเปียเอ๊ะมาซะๆๆฮะฮะก้องมากว่าเนาะไปกันใช่เหรอดูชื่อได้ป่าวใหญ่54ป่ะ54ป่ะ54ป่ะเนาะบลูชื่อแหละบลูชื่อแหละอ๋อเฮ้ยอ๋อก้องมาเลยว่ะก้องเลยเปียเนาะ45ป่ะก้องมาเลยเปียเนาะจองตาดีลงพั้นว่าแล้วตะเกียวก้องมาเลยเปียကဲ10တခင်ကြီးကတော့10ခွန်ပေးနေပြ။ဟိုတော့ဘာကြောင်လဲ။ဒါပြည့်နေလို့။ဒါပြည့်တော့ချင်မကြီးရဲ့ဝမ်းဝမ်းပွဲ။ကိုလေးက10ခွန်နဲ့တောင်းပါက။ 45 ပါ။ကိုမေပဲပါကြီး။ဟမ်ကိုလုံးလဲ။ဟာကိုလုံးလဲအိမ်လာတူ။လိုက်နေတဲ့အိမ်လေစင်တူလား။ဘောဥစားလုပ်တယ်။ဟမ်ဘောဥစားလည်းပြောတာ။ဘင်းကြီးစင်စင်တူပြောလက်သွက်တော့ပြောင်းလိုက်ပါကျွန်တော်လည်း။ထီးရဲ့။ဒီတိုင်းပါပဲเนาะ45ပါပဲကြိုက်တော့ကြိုက်လောက်တို့45ပါဟုတ်ပါတယ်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 ဖိုင်အောမတ်တူပါเนาะไฟออมัดดูบาเนาะบลูเลยสิแหละบลูไปแล้วบลูไปแล้วบลูไปแล้วเลยบลูไปแล้วเล
လောက်ကြီးလေခြေပါကြီးလို့အသေးပဲနဲ့အားမချောင်ပါနဲ့လူကိုလို့ကိုမင်းလေးကိုမင်းလေးကိုမင်းလေးရှင်းနေကြတယ်ပတ်သက်မရှိဘူးလေရနေနေပါစမ်းနော်ရှိတော့ရှိတော့ဟုတ်ပြီလေနေနေအကြည့်ပြကျွန်တော်မဟုတ်ဘူးငါသိမ့်ပြရလေအကျွေးအကျွေးအကျွေးနေလားခင်ဗျားကနိုင်ကြီးလေးတော့ရောင်းမရသေးဘူးစစ်ဖိုင်ဖြစ်သွားပါပြီနော်စစ်ဖိုင်ပါအဲ့ဒါပါဘယ်လိုဘလို့ရှိလဲဘလို့ရှိလဲတို့ကကျင်းတော့ပြန်လည်းမွေးပြည်တယ်မသိမ်းတော့ဘူးခကြီးဘယ်မှာလဲ 5 7 5 7နော်အဲ့ဒီကျောင်းဆောင်ဆောင်ပါမောင်ရောင်မောင်ရဲ့စီးတို့ပါ 5 7 ပါဗျာနော်မ 5 7 ပါဟမ်နေသွားလိုက်မြင့်သွားလိုက်နေသွားလိုက်မြင့်သွားလိုက်ဖြစ်နေပါရဲ့နော်ဟောကောင်းပါလေ60ခွန်ရဲ့ဟာအကြည့်ပါအဲ့မင်းကောင်းလဲဆိုအားဒီဟာလုံးရတာဖိုက်ပါဘာဒီပဲဘာလို့ဘုရားကြီးကဘာလို့ဘုရားကလောင်လာမလဲဒီမင်းကဘာလို့ဘုရားကလောင်လာမလဲကားရှိပြီပါစီးပြရသလိုမင်းတို့ဟိုတရားဖဏလောက်ပဲစီးပြီဟာလေလေလေစီးပြရသလိုတော့ဟိုတရားဖဏထောင်ငါးပြီးပါစစ်ပါဒုံးကူတရားဆောပါလားစီးပြရနော်ကိုမင်းလာတဲ့ဘာလဲ75ဟုတ်တယ်ဘုံကတူးတူးနဲ့73ဟုတ်ပါတယ်ဟုတ်ပါတယ်ငါနဲ့လည်းပါပါပဲစစ်ဖိုက်ပါနော်မစစ်ဖိုက်ပါဘာလို့မင်းတို့ကောင်းကမင်းစစ်ဖိုက်ပါဒီနေ့မင်းတို့ကတော့ချင်းကနေတော့ကြည်နေတာစတသိမ့်မကြည့်ဆော်ပါကြီးကျွန်တော်လည်းတဲ့နေဘာလို့ဘယ်လိုပြောပြောတာအေးနံပါတ်25ပြည်လာမယ်ဦးမေဦးမေလောက်ပဲဆောင်ဦးမေမေးရနံပါတ်25ဟာကောင်းပါလေကျောင်းသားရေစေဗန်ဖိုက်ဖြစ်သွားပြီဗျာနော်ဒီဘက်ပြီးတော့တက်တဲ့နဲ့ကျွန်တော်ပါဆင်းနေဘိုးဘွားရှိပါတယ်ဟာလေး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 ဒီကြီးကစာနဲ့ချင်းလေးပဲကြီးလေ57မှာမဟုတ်ဘူးသူတို့အမေအမှတ်လေးလည်းမပြ57မှာအေးဘာရောင်းတော့နေဟောကအေးဘေးရေရဦးလုံးကတော့ဟုတ်တယ်ဗျာဘုရားနည်းနည်းရလာကေဗန်ဖိုက်ပါညံကိုညံတော့ကေဗန်ဖိုက်ပြသွားပြီနော်ကျောင်းသားစားပြီတော့ချောက်ပေါက်နေအေးဖိုက်ပြသွားပါပြီဘာလို့မတည်ဘူးဘာလို့တာဝန်ကြီးနေလဲ။ဟုတ်ကဲ့ပါဘုန်းကြီးကြီးကတော့အပြည့်နဲ့ပတ်သက်လို့အားလုံးကျေးဇူးတင်ပါတယ်။ဘုန်းကြီးအိတ်ဖိုက်ပါ။ဟဲ့ဘယ်လိုလဲ။ဟဲ့ဘယ်လိုလဲ။ဆက်ပါ။ဒီကြီးတော့ဘယ်လိုလဲ။အဲ့ကတော့လေးဆက်ဖိုက်။ 95 ဖြစ်သွားပါပြီနော်။95ဖြစ်သွားပါပြီเนาะတဲ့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 နေရာပါကတိုးရပါကတော့တော့မရှိသေးဘူးရောင်းမှပြပြသွားပြီ300ပြည်လာနည်းတော့တော့မရှိတာအေးတပည့်ကိုမင်းကအရင်က3ရက်ရှိသွားပါပြီเนาะနေရာပါကစက်ကုန်ပြန်ပေးမယ်တဲ့95ပါเนาะ
这工作压满了，你要不？好的，稍微别玩，没事了，来。你看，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 你哦，真难得到你了，哦。哦，你有超载过？超载过啊！三秒钟，他妈加速了，他应该不会了。我们离他妈奶奶的距离不会太远了吧？Nice吧 ，Nice 吧，兄弟，你看下都 ，Nice 吧，哎呀，看那老爸爸的，我这脸木呢，他们不咋地，这里老胖，老公哪里老高了？哇，讲这了，讲活的不累的，要起来。真奶吗？真奶吗？真奶吗？我这边的嘛，今天的嘛，等到我的，我讲的，我可能早些路，我这路过起来的，今天嘛的。那到我五里吧，这就嘛。这里那里的，你去的，你去的。哎，你们哎，我们哪方面？哎，别喊了，哎，莫人家都没了。Seven Naima. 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 Lore Shile. Lore Shile. You're not going to dance on my own. You're not going to dance on my own.爸爸，我爸爸。爸爸。哦，提过啊，提过。哎，摸一票来吧，摸一票来吧，摸出来够吗？还塞了吗？开机也不一样的，开机也不一样的，那对象了，那都不一样的，开机的。高嘛的，大大爷，那高的，高的，大车个咯。塞班来嘛，喏。来塞班嘛，来塞班嘛。老板，电话来了。今天来表了，你知道吧？我们那也有，我们都有。哎，过来，过来，咱们咱们咱们。啥个车吗？来，咱们晚上出门吧。没有嘛嘞，来呢？来那样嘛吧的。啥子活嘛？是写的。我来。哦，那个喏。来写了吗？来写了吗？他那是秘密。来写了是写的，就那个秘密。明天要，明天要，就那个半夜嘛，给两个。变歪了，你好。好嘛嘞，哇！操作工啊嘞 ，seven 来嘛 ，seven 来嘛，喏。电话不要你了，电话给不了，电话去玩去了。
97 ma no ကိုကျမတော့ကျွန်တော်ရင်တော့၄သားအကြရဲကစားသမားဖြစ်တဲ့ Friday ကိုယ်တိုင်လဲကွင်းထဲကိုရောက်ရှိနေရတွေ့ရပြီနော်ဟုတ်ပါတယ်ကျေးဇူးပါဘုရားအကြလက်7ပဲပြောပါတယ်7ပဲဖြစ်တော်တယ်လို့မှာနေလုံးပါလေစိတ်ကြီးလုံးပါလေဝိုက်တယ်ပြီးသွားပြီတော့ဒါသဘင်နဲ့ပေါင်းတယ်လေပြီးသွားရှုံးရော ကျွန်တော်ငယ်ငယ်ကလေးသားအကြရဲကစားသမားကြီးဖြစ်တဲ့ Friday ကိုယ်တိုင်ကွင်းထဲလို့ရောက်ရှိနေရတွေ့ရပြီနော်ဦးချမသာလက်7ဆိုတဲ့အမကိုရောက်ရှိသွားပါပြီဟုတ်ကဲ့ပါဟိုကိုကတင်ဆက်နေတဲ့အတိုင်းပါပဲနောက်မှကိုကြော်လင်းရတော့ရှက်ဘူးကိုငါကောက်ပြီးတော့အပေးရပြပါလေချောင်းတော်စုတော့ရှက်မိုးလက်ကနှစ်ဝါလမ်းလေးကိုမဲဖုံးလေးကောက်ရတာညာနေရာနဲ့လေအဲ့ဒါနေရာနဲ့လေပြီးတော့တော့ ลาไปเลยดอตุ๊ดละ7มาเนาะ7มาไกลไล่ดิ7แล้วไกลไล่ดิไกลไล่แล้วก็ไกลไล่ดิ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 ไกลไล่
ဖြစ်သွားပြီเนาะဟုတ်ကဲ့လုတ်လုတ်လေလုတ်ကြည့်လိုက်ပြီဒီဖုန်းလေးဖြစ်တော့ကံမဲ့အဲကံမဲ့အရေးကြီးလို့ခေါ်တာလေခဏဝင်ကံမဲ့လေဒီနေ့ဟိုတရားစည်းတာရဲ့ဟဲ့လားအဲတက်ခေါ်လိုက်ဩပြန်ခေါ်လိုက်ဟဲ့ဟဲ့အဲ့ဒါမကြိုက်ရပါဘူး။နိုင်လက်ပြတ်သွားပါပြီနော်။ဘုမင်းအရေးကြီးလို့အရေးကြီးပုံလေး။ခဏမမိုးတယ်တိလား။ဟောတရားနေပနေရရပြီ။ဟမ်။ဘုမင်းလိုက်လွတ်နေမှာမဟုတ်ပြီတာ။ပိတ်လည်းမပိတ်ဟောထွက်လိုက်ဟော။ဟောဘုအနမောပိတ်ပါ။အဲ့ဒါကြာပြီ။ညာခေါ်။ကြာပြီအမနေညာတယ်။ဘုမင်းဟောဆန်နေတာ။ညာဘက်ကိုထိုးပေးတဲ့။ကြည့်ดูอ่ะเฮ้ยโอเคตัวที่มาเชียร์โอเคญาติเราขนาดมาวาเลยผ่องกันมาเลยสิเหรอโอ้มีไหนปุ๊บไหนปุ๊บไหนมาอ๋อกูไม่เห็นพี่เนี่ยมิวอ่ะตะพี่เนี่ยแดนไหนมาแดนไหนมาเนาะพี่เราอาโกพี่เรา30คนนี่ไปได้ล่ะพี่เนี่ยแดนไหนมาประดันดีบ้านไหนสู้ดองเว้ยเด้တော့တော့ဂျူသားပွဲရှိတယ်ဗျာနော်ဂျူသားဒီပွဲပြီးရင်လက်နိုင်ပါနော်နိုင်ကြပါဘယ်တယ်လက်နိုင်တစ်ဆယ်ကိုးတဲ့နော်ဘယ်မှာမသွားဘူးဘယ်မှာနိုင်လက်ပါနော်အလုံးပြတ်ဟမ်အလုံးပြတ်သွားပြီဟုတ်တယ်ပေါ့အေးပြဲအလုံးမပြတ်ဘူးဟေးတန်နိုင်ပါအဲဒါပဲလားတဲ့အမေပေးတာမင်းအာညောင်းပါဆိုတော့ခေါင်းခုံလို့ရှိသေးတယ်နောက်ပေါ်ကြမှာလေနောက်တာဆိုလဲကျွန်တော်အခုဖြတ်ဖြတ်ဝါဆိုတာလဲနော်ကျွန်တော်အရင်တော့လေးသားအားကြတဲ့နော်ဂျန်ရင်းတော့မဟုတ်ဗျာခါတော့ကဆိုရင်အရင်ရောနော်ဘူးတော့ထွက်လိုက်ဘူးတော့ကောင်းတော့တန်းနိုင်ပါနော်ဟမ်အမလက်တာအနေနဲ့တောင်းပါတော့ဆက်ကြည့်ပြန်ပြီဒီမှာတော့နှစ်ယောက်ပါ29ပေးနေငါသိငါသိငါသိလို့
9 လက်ပါနော် 9 တက်မကိုမင်းချင်းဆက်ချက်တဲ့ပုံမတိဘူးအဲ့လောင်းမယ်ဗျလဲလို့တာကီဘွဲပဲမှာလဲမသိဗျဟမ်မနိုင်ပါဘူးဟိုးကျောက်ဆက်ခုရဲ့နော်ကျောက်ဆက်ခုရဲ့ကျောက်ဆက်တက်သွားပါရောလက်ဩပါဟမ်ပြန်လိုက်ဒီလိုက်ရောကလာတော့လေ။အာ၃ဒိတ်။ဒီကြီးကလည်းဘယ်လိုလဲ။ဟုတ်ပါ။ဟုတ်ပါ။ဒါတက်ကြီးမရရနော်။အဲ့ဒါလေးပဲကျန်နေတာ။ကဲပါ။ဝမ်းလည်းပြစ်သွားပါပြီနော်။ကဲ၃ဘောကနေပါ38ပေးနေပြီဗျာနော်။ကျန်ပါ။၃ဘောက38ပြန်ပေးပြန်ပြီနော်။ကဲပါလို့ပြန်ကြားပြန်ပါပဲဗျာနော်ရှုပ်ကူကပ်ပြီးဗျာမင်းတယောက်တည်းနဲ့ရှုပ်ချက်တိခါတာဟိုဘက်ကပတ်လိုက်ဒီဘက်ကပတ်လိုက်ဟိုဘက်ကကျိုးလိုက်ဒီဘက်ကကျိုးလိုက်ဒီဘက်ကပြွေတာဒီဘက်ကပြွေတာကဲတော့ဘက်က38တဲ့စိတ်ပိုင်းစာအုပ်ပြည့်ရေးပါတဲ့ကိုမင်းပြန်ခွာမလားကိုမင်းကိုမင်းပြန်ခွာမလားတဲ့ဘဝကျောက်ကဲတော့သိုးဝဲမလားကြားရဲ11တန်းမဟုတ်တယ်ဗျာနော်ကြောက်စင်နှလုံးရှိသွားပြီ11တန်းဟုတ်ပါဘူးဟုတ်ပါဘူးဟဲ့အဲတော့လာတည်ကြည့်လို့မောမရပိုင်လာကတ်ဘဝလေးလိုက်ပို့တယ်ဘဝလေးကွာတော့ဘူးရခင်ဗျာစားပေးချင်မတန်းအလဲမှာနော်လောက်ဝဲမှာအဲ့တော့ကောင်းတယ်နော်ဘဝတော်လေးအကျောင်းပေါ်ကတ်နော်ဟမ်ဟမ်ဒီကတမတာကြီးပြရတယ်ဒီမှာလေးမင်းလူတွေကဘယ်11မှာပဒံတော်ပြင်လို့မရပဒံတော်ပြင်လို့မရဘာလို့ဘူကလေးသူ့မိမတရားထက်လိုက်လာမှာဆိုတော့ပဒံကျွန်တော်တို့ကတာတယ်မိမနှစ်ယောက်ပေါ့အဲ့ရောပဒံရဲ့မေဂျာတွေကိုရောက်သွားတယ်ဗျာနော်နာမနာမေဂျာတွေအဲ့မေဂျာတွေပဒံအဲ့ဗိုလ်ကလေးကအားပေးနေတယ်နော်ပဒဲပဒဲဗိုလ်ကလေးကအိမ်လာကလာပေးပါဦးတဲ့သစင်သစင်အဲ့သစင်အကောင့်နဲ့ဟာသစင်နဲ့အိမ်လာကပေးပါတဲ့လေဗန်ကိုပဒဲရဲ့ရန်လွန်နေပြီတဲ့ဟုတ်လားပြသွားပြီနော်တစဲခွန်တဲ့ดูเล็บขึ้นต่อไปพี่อ่ะเนาะกบุเล่ตะเสคุนน่ะใจได้บักก็นี่บ่าเกูเมพอได้ปวยแล้วดีปวยพี่ลาบามั้ยเนาะไม่ได้อ่ะอ่ะพี่ไม่ยอมจะมาเลยล่ะพี่ไม่มาแล้วพี่อ่ะฮะพี่ไม่มาเนาะถ้าไม่มีอ่ะครับอ๋อดีมาเลยตะแหน่งมาสนมะ10แม่กวยฮะประเดี๋ยวสนมะตาเนี่ยห่อเลยครับဟုတ်တယ်လို့ဘုကလေးမှာဘာလဲဟမ်ဘာလဲဘုကလေးမှာပတန်နော်သူ့ကောင်မလေးရှိပါတယ်နော်သူ့ကောင်မလေးငငယ်ချောချောလေးဗျဟုတ်ကဲ့မိမမိမရှိပါတယ်တဲ့နော်ဦးကျော်လင်းပြောတာပါ3ဒိန်းလောက်ထောက်ပါလား3ဒိန်းထောက်ပါတယ်တဲ့အဲ့တော့စီးကိုးလို့ရမို့ဒီကနေ့ခိုးတာဟာငါနေကနေမစားအောင်ဟိုကစဉ်းကြုံတော့ပါဒီကျမလို့လေးလို့ရှိနေရတာနော်။ဘယ်ဆက်ကုန်လဲ။ပါကြီးကငမွေတော့ကွာ။ငါတော့ပွဲကိုနိုင်နေတာနော်။ရရရရ။ကျွန်တော်ညီမတာတော့ရတော့။တန်ပါ။တွဲတန်။တွဲတန်ပါ။ဘယ်လိုပါလဲနော်။ဟုတ်ကဲ့။ဒီကောင်။တန်ပါ။တန်တော့ပါ။ဝင်ရဝဲတာစတောင်းရဝဲတာပုံကလေးနဲ့အေးဗိုလ်လေးနဲ့ဗိုလ်လေးကနေချင်းနဲ့တော့ရဗာပြူရဗာပြူပါ
ဟိုတဲ့ဖိုက်တယ်လေဟုတ်ကဲ့ကိုမင်းကြီးကိုမင်းကြီးပြောင်းနေနော်ဟေး11ဘာတူอ่ะဘယ်လိုပဲအစဲကိုဘယ်လိုပဲပြောဘယ်လိုရှိလဲ38တဲ့ဟုတ်ကူလေးကြည့်နော်လာလုံးလားနှလုံးလုံးပေါက်ခိုင်းတာတွဲ11ပါ2ဝမ်းပါဗျာနော်ကဲအမှတ်ကတော့တကယ်ကိုရှင်ကုံစိတ်လို့ရှားရှားကောင်းတဲ့အမှတ်ပဲဗျာနော်နော်နောက်မှဆိုရင်တော့ကျွန်တော်လေသာအားကြရတဲ့ကစားသမားကြီးဖြစ်တဲ့ဘာဆိုလားရောက်ရှိနေပါနော်ညဘက်ညဘက်ဆို KTV သွားတောက်လျှောက်သွားတာဝေးဦးအဲကိုတေဒီဂျေဘူးကပွဲကဒီပွဲပြီးရပါနော်ဟိုမှာသေးတယ်အဲမတိုင်းမတိုင်းသူနဲ့လုံးမလို့ကိုမေးပါဦးကိုမေးပြောလေကျွန်တော်လည်းပါမယ်ဘာမှဟုတ်တယ်လေဘာသူ့အမကံပြလိုက်ဘာသူ့အမကံမှာဒီမိယူပါလားအဲသူ့ပတ်သက်ငါးဒီမှာရှိတယ်အေးရှိတယ်ရှိရကျွန်တော်တောင်းဘက်ကပဲနော်6ရက်3ရက်ဒီဘက်ကမဟုတ်ဘူးဟို3ရက်ဘက်ကပါလေသူကိုမင်းက3ရက်ဘက်ကမဟုတ်လေကျွန်တော်3ရက်ဘက်ကယူမှာကိုမင်းကခု2ရက်ဘက်ကပြန်ကမှာမလားသူက3ရက်ဘက်ကပဲယူကမှာ3ရက်ဘလို့ကမှာဘလို့ကမှာ3ရက်ဆက်ကနှားရည်မြော်ဟမ်ဟုတ်တယ်ဟုတ်တယ်လေဘဘကယူဘဘကယူဘဘကပြန်ယူမှာလားဟာပါတယ်လားလို့ကောင်းကောင်းကြီးကောင်းကြီးသုံးဘက်လောင်းထားပြီးတော့သုံးဘက်ပြန်ဟေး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 ကြက်ကပိုင်းနော်ကြက်ကပိုင်းကြက်ကပြီးပြီနော်ကိုမေကိုမေကာပြီးဝိုင်းနော်မရတော့ဘူးကာပြီးတော့တသိရပြီးတော့ဆက်ရှင်းသိနေရကိုမေကိုမေကာပြီးဝိုင်းနော်မရတော့ဘူးလက်ရိုက်ပြီးဝိုင်းကိုမေကိုမေဒီမှာလက်ရိုက်ပြီးဝိုင်းဒီမှာလက်ရိုက်ပြီးဝိုင်းယောက်ျားလေးကြက်ကားလေးယောက်ျားမဟုတ်ကိုမေကာပြီးဝိုင်းအကုန်ကြားတယ်လိုက်တယ်လိုက်တယ်တော့အကုန်ကြားတယ်ကိုမေကိုမေလိုက်တယ်မှာအကုန်ကြားတယ်ကိုမေဒီမှာပြစ်စားတော့ပါလားမဟုတ်ဘူးကိုမေကို၂ယောက်ဘက်ကကတော့ဟုတ်ဘူးဘယ်တော့ပဲကာမယ်လို့ကိုမေခုနကယူရ200ဘက်ကယူရ5ဘွဲရအောင်30လောက်ဖွင့်ထားတယ်ကောင်းပြီ30ရဲ့ဟေးအောင်နေဟေးအောင်နေဝိုင်းမရှိသေးလေလိမ့်ပြီဝိုင်းလိုက်ရပါဝိုင်းကတာပါသေးတယ်ဟေးချိုးချေချေရေးဆက်ကူပေးတာတော့တတိရှိလို့ပေးတာဝိုင်းပတံပါသေးတယ်ဒီဘက်မှာဘာမှမူနေဘုံကလေးတော့ပတ်သက်ငါးလောက်လွှဲပေးလိုက်ပါလေဟမ်ကိုမင်းသမီးကိုမင်းသမီးအကြီးမမေးတူလားမေးတူလားကောက်တော့တယ်သုံးဘက်လေးလေးပါခေါ်နေမဟုတ်ဘူးပါကြီးခိုက်တယ်နော်ရုပ်ကရတော့အမေတူရအုံတော့ရတော့အပေတူပါ11 point မမပါပါ11 point မဘယ်ကပါလားဘယ်ကပါလားวันป่วยป่ะเนาะป่วยป่วยวันมาเนาะป่วยวันมาปะแดงเอ๋เนี่ยปุกเกลี้ยงไอ้ล้างก็เลยปูไปบ่าวเนี่ยไม่ปูล่ะจังแก่ล่ะไม่ปูหลูเด้ตะซินอ้างเนี่ยว่ะตะซินเนี่ยป่วย11มาปั้นตะซินเนี่ยเนี่ยโลดแกอารมณ์มั้ยစင်နာတဲ့အတိုင်းပဲပြီးဆုံးလို့သွားပါပြီ။